ข้าวเพิ่มไปสี่เงี้ยปีวิโรมาตาสักกันวิทนาจะรบมือเลยสุดท้ายเลยสายอ่ะนั่นแกที่เสียนี่เลยปีวิมาบ่เนาะดีโควิดจีสักกันวิทยังเพี้ยเดียวขนาดนี้น่าทานเลยแบบนี้ซะพื้นไรเลยบาลาบาพิมเลยซะไม่ตีสักพื้นไรโอเคเลยสักพื้นไรไปเนี่ยจะทานไหมส่วนนั่นแกนี่เนี่ยวันนั้นข้าวชีเลยปีวันนั้นซาบาชีเลยปีรอดีสายตัวกูนั่นแกนี่เนี่ยเล่ามาข้าวจ้ารอขนาดนี้เสียงปีรอขนาดน่าหายบ่เนาะปีรอเออคุชัยมาโควิดสักการวิปเชดอนนั่นแกนี่เนี่ยนั่น delivery service รู้รอนั่นแกว่า delivery ลูกเดียบ่เนาะเนี่ยปัตตาปีรอประตูมามาพี่เอาซะไม่ใช่พี่อะไรถ้าแม่พี่แม่เนี่ยแกอลุลุบีส่วนติชาซินซินซาลุบเด็ดเด้บาลุบยังบาลุบพี่แม่เลยส่วนนั่นแกนี่เนี่ยเงี้ยก็ได้ที่อภิยาดิซีบวายโหนั่นแกอ่ะพี่แม่เซรั่มก็ได้อ่ะโกรั่มเซรั่มแกนั่นแกใส่ซีย่างตัดเด้ซีดิอคูไลฟ์ด้วยย่างตัวโหลမျိုးเลยอลุรินั่นแกซีย่างตัดเด้အဲ့တော့ဒါပေမဲ့နိုင်ငံတော့အထင်ငငယ်ကလေးအထင်ရောင်းလာဒါပေမဲ့အထင်မရောင်းချင်တော့အဲ့နဲ့ဒီအစားတောက်လုပ်မယ်ဆိုရယ်ဒီအစားတောက်ကိုလုပ်ဖြစ်တာပေါ့အဲ့တော့နိုင်ငံကြီးအဲ့လိုမျိုးတော့မရှိဘူးသဘောကောင်းအရန်သဘောကောင်းတော့အရန်သဘောကောင်းတယ်သူတို့လူလေးသေးမရှိထားပေးတယ်တခြားအိမ်ဆိုတနစ်ဆန်ကားပေးတယ်သူတို့ kitchen မှာရောနိုင်ငံဝင်စစ်တယ်ဘာမှပြောဝင်စစ်တယ်တသက်ရတသက်ရှင်ဖြစ်စေချင်တယ်အဲ့ပြတိုင်းပြပေမဲ့ကိုနဲ့အလုပ်လုပ်တဲ့ delivery လည်းအလုပ်ရတယ်သူတို့တွေလည်းပျော်တယ်သူတို့ဆိုအခုချိန်မှာသူတို့အလုပ်မရှိဘူးရင်တော့ဆိုအလုပ်မရှိဘူးခုချိန်မှာနိုင်ငံနဲ့ delivery လာပြီးတော့လောက်ရတော့ပူပေါင်းရတော့ကြောင့်မလို့ဟိုအစင်ကြီးပြေးနေသူတို့မှနားရမရှိဘူးနားရမရှိလို့တော့မှသူတို့မှအော်နေတယ်အမကြီးကျွန်တော်တို့နားမရှိအေးအစုံတို့နားကျင်လာမျိုးအလုပ်မပေးတော့တခြားလူပြောင်းပြီးမယ်ဆိုတော့မဟုတ်ပါဘူးမဟုတ်ပါဘူးအဲ့လိုအလုပ်လောက်ရပဲပျော်တချို့သူတွေဆိုတက်စီသမားတွေဆိုတက်စီမဆွဲတော့ဘူးနိုင်ငံရဲ့ delivery လမ်းကြောင်းမှာတောက်လျှောက်လိုက်နေသူတို့မှနားကျင်တော့မရှိဘူးပေါ့နော်အဲ့လိုလေဟုတ်ဒါကြောင့်သူတို့ဘက်ကိုခံကြည့်သေးတယ်ဟုတ်အဓိကသူတို့ပြန်ကြည့်ပေးတယ်ပြီးတော့အဓိကသူတို့မှာမိသားစုရှိတယ်သူတို့မှာကလေးတွေရှိတယ်တချို့အကိုတွေဆိုရင်သူတို့မှာခမမွေးထားတဲ့ကလေးရှိတယ်တချို့အကိုဆိုကျောင်းတက်နေတဲ့ကလေးတွေပါတော်တော်ခက်ခက်ခဲပါပြီးတော့ kitchen နဲ့ကောင်လေးတွေဆိုသူကနေမှာအလုံးမရှိလို့အလုပ်ပေးပါဆိုတော့မှသူတို့ကဲကဲလာလာအဲခန့်ထားပေးရတယ်ဗောနော်သူတို့အလုံးဒါ non delivery ရောဘာဖြစ်တိုးချက်ဖို့ရှိအာ non delivery ကအခုအချိန်မှာနန်းကင်တို့ကား3စီးနဲ့သွားနေတယ်အဲမာလာရှန်ကောကတော့ထုံးစံတိုင်းပဲပို့နေတယ်အဲတက်သူ့ကား3စီးပေးထားတယ်နိုင်ငံတို့ကဒီစပိန်နေနဲ့မပို့ကားနေနဲ့ပဲတက်ယူရဲကားနေနဲ့ပဲပို့ပေးတယ်ပြီးပတ်စံနေဘောကြိုရှင်းပေးရတယ်ပေါ့အဲ့ဒါလည်းနိုင်ငံဒီ Facebook မှာကြီးညာပေးမှာပါအခုကတော့လောလောဆယ်ကိုယ့်ရဲ့အမှုပညာရှင်တွေကိုပဲမှာ live ရအောင်တို့တည့်ရတည့်ရဆိုအမလေးမနေမနေရသွားတည့်ရပြီဆိုအကြောင်း30အကြောင်း40တရားဆိုရင်တက်တက်ရပြီအမျိုးတဲ့နေရတယ်တို့နဲ့ပဲလဲနေသေးအဲ့နိုင်ငံထက်စင်စာနောက်ကားနဲ့စီထက်ထဲမယ်ကောင်နောက်နစီထက်ထဲတော့ထက်လုံးမယ်လို့အစင်ဆက်ထားတယ်အဲ့ထက်ပုံများလာမယ်ဆိုစပိန်နေထက်ပြီးတော့ထက်ရမယ်လို့လုပ်ထားပါတယ်ဟုတ်ဒါကတော့တောင်းချင်တာစပိန်နေပါဟုတ် delivery ကိုဒါကားနဲ့စီစဉ်ဖြစ်တာဟုတ်ကားနဲ့စီစဉ်ဖြစ်တာတချို့သူတွေကဘာလဲဆိုတော့အစားတောက်တွေပါတယ်ပန်းတွေပါတယ်ဆိုရင်အနည်းငယ်တော့အစားတောက်ကိုပို့ပြီးတော့ဟိုကားနဲ့တယ်မှဒီအရာပူတဲ့ຢာဒီဥတုနဲ့ဆိုရင်အစားတောက်ကဘာပေါ့နော်air con car နဲ့တယ်မှာပန်းနေဆိုရင် air con car နဲ့တယ်မှာအဲ့လိုပေါ့နော်တချို့နေရာကကြတော့ကားနဲ့သွားရလွယ်တချို့နေရာကကြတော့စပိန်နဲ့သွားရလွယ်အော်စပိန်နဲ့ရောနိုင်ငံတော့အခုလောလောဆယ်တော့မထားသေးဘူးအော်ကားနဲ့ပဲရှိရောကားနဲ့ပဲအရင် run နေတာပေါ့နော်ဒါဒီ spicy challenge ပေါ့နော်ဆက်ဆံလို့ထင်တာချူလေးနဲ့ဖြူပြီးတော့ဒါနိုင်ငံရဲ့ shankoli အရင်ပေါက်သွားတယ်ဟုတ်အဲ့ပေါ်လဲအမြင်လေးလေးပြီးသွားတယ်ဟုတ်ဟိုနိုင်ငံရဲ့ shankoli ဒီမျိုးပေါက်တယ်ဆိုရလဲဒီပေါ့နော်ဒီပညာရှင်တွေဝိုင်းဝန်းကူညီတဲ့အတွက်ကြောင့်မလို့လဲအဲပါပါတယ်ဒါကြောင့်မလို့အမှုပညာရှင်အားလုံးလည်းနိုင်ငံရန်ကျေးဇူးတင်ပါတယ်ဖြူခွင့်နဲ့ဗီဒီယိုပိုင်းတက်လာတာအရန်ကိုချုပ်ဖို့ကောင်းတယ်ပေါ့နော်ဟုတ်ကဲ့ဗီဒီယိုတော်တော်လေးဆိုဟုတ်ကဲ့ရန်လည်းပေါက်ပါ